ယခုချိန်ကမှစပြီးတော့ဝိပဿနာအလုပ်ပြီးတရားများနာကြရမယ်ဒါကြောင့်တရားထိုင်ခြင်းဣရိယာပုဂ္ဂိုလ်ယူပြီးတော့နာကတရားနာဉာဏ်ကခန္ဓာစိုက်နားလဲအောင်လဲနားထောင်မှတ်မိအောင်လဲနားထောင်ဒီတဏှာကြီးချင်းဟာတရားရှုခြင်းနဲ့ပတ်သက်တဲ့ရှုမှတ်ပုံရှုမှတ်နည်းများကိုပြောမဲ့အချိန်ဖြစ်တဲ့အတွက်ဒီတရားကိုသေသေးချာချာနားမလည်လိုက်ဘူးဆိုရင်တရားရှုမှတ်တဲ့အခါမှာအခက်အခဲတွေဖြစ်နေမှာပဲဒါကြောင့်နေ့စဉ်နဲ့တိုင်း9နာရီနဲ့10နာရီကိုတရားရှုမှတ်နည်းပွားများပုံပွားများနည်းများကိုသင်ပေးမှာဖြစ်ပါတယ်သေသေးချာချာကြရုပ်ဒီဇိုင်းနားထောင်ကြတရားအလုံးအားထုတ်တယ်ဆိုတာဟာဘာသာရေးအလုပ်လုပ်နေတာပဲကိုယ်အတွက်ပြောရင်တော့နိဗ္ဗာန်ရောက်ကြောင်းအလုပ်လုပ်နေတဲ့ပုံဘာသာတရားအနေနဲ့ကြည့်ရင်တော့ဒါဘာသာရေးလုပ်ကိုလုပ်နေတာပဲဘာသာရေးလုပ်နေတဲ့ပုဂ္ဂိုလ်တရားဟာလေးနဲ့တဲ့စိတ်ထားရတယ်လေးနဲ့တဲ့စိတ်ထားရတယ်လေးနဲ့တဲ့အသွင်သဏ္ဍာန်ဆောင်ရတယ်လေးနဲ့တဲ့အမူအရာရှိရတယ်ပေါ်ပေါ်တဏ္ဍသဘောမထားရဘူးပြီးဆိုလည်းသဘောမထားရဘူးအများလေးစားနိုင်လောက်တဲ့ကောင်းအင်္ဂါအရေးချင်းကိုမှရှိရတယ်အများထင်ကြီးနိုင်လောက်တဲ့ကောင်းအင်္ဂါအရေးချင်းကိုမှရှိရတယ်အများကြီးညိုနိုင်လောက်တဲ့ကောင်းအင်္ဂါအရေးချင်းကိုမှရှိရတယ်အများကြီးညိုနိုင်တဲ့အရေးချင်းမရှိဘူးလေးစားနိုင်လောက်တဲ့အရေးချင်းမရှိဘူးအထင်ကြီးလောက်တဲ့အရေးချင်းမရှိဘူးဆိုရင်မိမိရဲ့လှုပ်ဆောင်ချက်ဟာမိမိကိုယ်ကိုယ်စိတ်ကတဲ့ဘာသာအတွက်ပါထိခိုက်နိုင်စရာရှိပါတယ်ဒါကြောင့်မလို့ပေါ်ပေါ်တဏ္ဍသဘောမထားကြဘဲနဲ့လေးလေးနက်နက်အသွင်သဏ္ဍာန်နဲ့တည်တည်ငြိမ်ငြိမ်ဣန္ဒြေရှိရှိဣန္ဒြေရင်းကျက်သိက္ခာပြေဝစွာနဲ့မိမိတို့ကြိုးစားအထောက်နေတဲ့ဘာသာရေးလုပ်ငန်းကိုကြိုးကြိုးစားစားအာယုံပြုပြီးတော့လှုပ်ဆောင်ကြဖို့ဘုန်းကြီးများသတိပေးပါတယ်ဒီတော့တရားရှုမှတ်တဲ့အခါမှာထိုင်ခြင်းဣရိယာပုဂ္ဂိုလ်ပြုပြင်ပြီးတော့ထိုင်တဲ့အခါမှာမြတ်စွာဘုရားကပန္လင်္ကံလို့ဒီလိုဟောထားတယ်ပန္လင်္ကံအာဘုစိတ်တဝါလို့ဟောထားတယ်ပန္လင်္ကံအာဘုစိတ်တဝါဆိုတာကတော့ခြေတော်များကိုခွေပြီးတော့ထိုင်ပါလို့ဒီလိုပြောတာပါပဲခွေပြီးတော့ထိုင်ပါလို့သာပြောတာပါအသေးစိတ်မပြောပါဘူးဒီတော့ကျုံညုံထိုင်ခြင်းဖြစ်ဖြစ်ဓမ္မလင်ဝင်ထိုင်ခြင်းဖြစ်ဖြစ်အကယ်၍မိမိခန္ဓာကိုယ်နေထားအရအစင်မပြေဘူးဆိုရင်ထိုင်ကုန်လေးတွေကလထိုင်လေးတွေနဲ့ပဲထိုင်၍ဖြစ်ဖြစ်တရားရှုမှတ်နိုင်ပါတယ်ထိုင်ကုန်နဲ့ထိုင်ပြီးတော့မရှုမှတ်ရဘူးလို့ဒီလိုသတ်မှတ်ချက်မရှိပါဘူးကျမ်းမာရေးအရာထိုင်နိုင်ပါတယ်ထိုင်ရေးဣရိယာပုဖြစ်ဖို့ပဲလိုပါတယ်နောက်တစ်ခါဥဆုံးကာယံပဏိဒါယလို့ဆိုတဲ့အတွက်အထက်ပိုင်းခန္ဓာကိုယ်ကိုဖြောင်းဖြောင်းမတ်မတ်ထားရမယ်လို့ဒီလိုဆိုတယ်အဲဒီတော့အထက်ပိုင်းခန္ဓာကိုယ်ဖြောင်းဖြောင်းမတ်မတ်ဖြစ်စေမယ့်အနေအထားဖြစ်အောင်မိမိကကြိုးစားပြီးတော့ထိုင်ဖို့လိုပါတယ်အများအားဖြင့်တော့လက်ကလေးနှစ်ဖက်ကိုရှက်ပြီးတော့ရှေ့မှာထောက်ထားတယ်လက်ကလေးနှစ်ဖက်ကိုရှက်ပြီးတော့ထောက်ထားခြင်းအပြင်ခါကလေးကအလိုလိုဆံပြီးသားဖြစ်သွားတယ်အကယ်၍ကိုယ်ကျင်အောင်တော့လက်ကထောက်ထားပြီးသားဖြစ်တဲ့အတွက်ရုပ်တရက်ကိုယ်လို့မရအဲဒီလိုမှမဟုတ်လို့လက်ကိုလွတ်လွတ်လပ်လပ်ထားမယ်ဆိုလို့ရှိရင်ခါကအလိုလိုကိုယ်ညွတ်ပြီးသားဖြစ်သွားတယ်ကိုယ်ညွတ်နေလို့ရှိရင်အဲ့ချိန်ခံပြီးတဲ့စိတ်လည်းပေါ်လာတတ်တယ်ထိုင်မိုက်တွေ့ဝေတဲ့စိတ်လည်းပေါ်လာတတ်တယ်ခန္ဓာကိုယ်အနေထားမမှန်တဲ့အတွက်နာကျင်ကြိုက်ခဲမှုလည်းဖြစ်လာတတ်တယ်အဲဒါကြောင့်မလို့ခါကတော့အတတ်နိုင်ဆုံးမမကလေးထားတာအကောင်းဆုံးပါပဲလက်ကိုဘယ်လိုထားရမယ်ဆိုတဲ့အနေအထားတိတိကျကျသတ်မှတ်ချက်မရှိပါဘူးကြာကြာထိုင်နိုင်တဲ့ဣရိယာပုဖြစ်အောင်ရှေးလူကြီးများဆရာတော်ကြီးများသတ်မှတ်ထားတဲ့
အနေထားကတော့လက်ပွားနှစ်ဖက်ကိုဖြန့်ပြီးတော့လက်ဘက်ပဲလက်ပွားအောက်ကထားညာဘက်လက်ပွားအပေါ်ကတင်းပြီးတော့ဒီလိုထိုင်ရမယ်လို့ဆိုရတယ်သို့တော်လည်းမိမိရဲ့ခန္ဓာကိုယ်အနေထားအရာသင့်တော်သလိုထားနိုင်ပါတယ်အရေးကြီးဆုံးကတော့ခါကွင်းညုံမသွားဖို့ပဲခန္ဓာကိုယ်မဖြစ်ဖို့ပဲအရေးကြီးပါတယ်နောက်တစ်ခါညွှန်ကြားချက်တစ်ခုကတော့ပရိမုခံတတေဥပ္ပထပိတဝါလို့ဒီလိုညွှန်ကြားထားတယ်ကမ္မထံကိုရှေ့ရှုကမ္မထံရှေ့ရှုဆိုတာဘာပြောတာလဲဆိုတော့မိမိရှုမှတ်ရမယ်အရှုခံတရားကိုအာယုံစိုက်ထားဒီလိုပြောတာပါပဲအရှုခံတရားကိုအာယုံစိုက်ထားဆိုတော့အရှုခံတရားသည်မိမိရဲ့ခန္ဓာကိုယ်မှာပဲရှိတယ်အပြင်ပမှာမရှိဘူးဒီတော့အပြင်ပကိုအာယုံပြုအောင်မှာမဟုတ်ဘူးမိမိခန္ဓာကိုယ်အတွင်းမှာပဲအာယုံပြုပြီးတော့ကြည့်ဖို့လိုပါတယ်ခန္ဓာကိုယ်တွင်းကိုအာယုံပြုပြီးတော့ကြည့်လိုက်တဲ့အခါမှာအတိတ်နာကပိစုပန်ဆိုပြီးတော့ကာလ၃မျိုးလုံးကိုသုံးသပ်ဆင်ခြင်နိုင်တယ်ဆိုပေမဲ့တကယ်တမ်းဖြစ်ခြင်းပြည့်ခြင်းသဘောကိုမြင်အောင်ကြည့်တဲ့အခါမှာတော့ပိစုပန်ခန္ဓာကိုယ်ပဲကြည့်ရမယ်ဖြစ်ဆဲခန္ဓာကိုယ်ပဲကြည့်ရမယ်ဖြစ်ဆဲယုံနာကိုဖြစ်ဆဲဉာဏ်နဲ့ကြည့်ဖို့လိုပါတယ်ဖြစ်ဆဲယုံနာကိုဖြစ်ဆဲဉာဏ်နဲ့ကြည့်ရမယ်ဒါဘုန်းကြီးတို့ပထမဆုံးပြလိုက်တဲ့လုံထုံးလုံနည်းတစ်ခုဒီလိုမှတ်လိုက်ပါဖြစ်ဆဲယုံနာကိုဖြစ်ဆဲဉာဏ်နဲ့ကြည့်ရမယ်အဲ့တော့ဖြစ်ဆဲယုံနာဆိုတာပြစ္ဆုတ်ပံပေါ့ဘယ်အချိန်မှဖြစ်တာလဲမေးရင်အခုတတိထားမိလိုက်တဲ့အချိန်မှဖြစ်တဲ့ယုံနာပဲတတိထားမိလိုက်တဲ့အချိန်မှဖြစ်တဲ့ယုံနာကိုယ်ကနေပြီးတော့ခန္ဓာကိုယ်တတိလေးကပ်ပြီးတော့ကြည့်လိုက်တဲ့အချိန်မှာဘာတွေ့တယ်လဲအဲ့ဒီတွေ့တဲ့ယုံနာဖြစ်ဆဲယုံနာပဲခန္ဓာကိုယ်ကိုတတိလေးကပ်ပြီးတော့ကြည့်လိုက်တဲ့အခါမှာဒီခန္ဓာကိုယ်မှာရုပ်သဘောနာမ်သဘောလေးတွေရှိနေတယ်အဲ့ဒါယုံနာလို့ဆိုတဲ့အတွက်ယုံနာဆိုတာဟာသဘောတရားလေးသဘောဆိုတာဓမ္မပဲသဘောဆိုတာဓမ္မပဲအဲ့တော့ဓမ္မကိုတရားလို့လည်းခေါ်တယ်သဘောလို့လည်းခေါ်တယ်အဲ့ဒီဓမ္မဟာအကောင်အထည်မဟုတ်ဘူးပုံမှန်တရားမဟုတ်ဘူးပုံမှန်တရားမရှိဘူးပုဂ္ဂိုလ်သတ္တဝါမရှိဘူးငါလည်းမဟုတ်ဘူးယောက်ျားမိန်းမလည်းမဟုတ်ဘူးဒုပေါင်းကခြေလည်းမဟုတ်ဘူးဒါကိုဒုတိယတစ်ဆင့်တိုးပြီးတော့မှတ်လိုက်ပါတရားရှုမှတ်တဲ့အခါမှာဒီခြေခံလေးတွေဟာမသိလို့မဖြစ်ဘူးအဲ့တော့ဓမ္မဆိုတာတရားဆိုတာသဘောဆိုတာအကောင်းထဲမရှိဘူးပုံမှန်တရားမရှိဘူးငါလည်းမဟုတ်ဘူးယောက်ျားမိန်းမလည်းမဟုတ်ဘူးဒုပေါင်းကခြေလည်းမဟုတ်ဘူးသဘာဝတရားလေးတွေဒါကြောင့်တရားရှုမှတ်တဲ့ပုဂ္ဂိုလ်သည်ငါဆိုတဲ့အမြင်ပြောင်းနေရမယ်ဒါတစ်ချက်မှတ်ပါနော်ငါဆိုတဲ့အမြင်ပြောင်းနေရမယ်ဘာလေးပဲသိနေဘာလေးပဲခံစားနေငါခံစားတယ်ငါသိတယ်ဆိုတဲ့ငါဆိုတဲ့အသိလေးပါနေရင်ဒီသိရမှားတယ်ငါဆိုတဲ့အသိလုံးဝမပါစေရဘူးငါနဲ့မဆိုင်တဲ့အရာတစ်ခုကိုကြည့်တယ်လို့ကြည့်နေရမယ်ကိုယ်ရှိမှရှိနေတဲ့ပစ္စည်းကလေးတစ်ခုအယုတ်ကလေးတစ်ခုကိုစိုက်ကြည့်နေတယ်လို့မျိုးဒီလိုမျိုးဖြစ်နေရမယ်ငါဆိုတာမပါရဘူးငါနဲ့ကင်းကွာနေတဲ့ငါမဟုတ်တဲ့ငါလိုလည်းပြောလို့မရတဲ့အရာကလေးတစ်ခုပဲလို့ဒီလိုသဘောထားပါအဲ့တော့ခုနပြောသလိုဒုတိယတစ်ဆင့်မှတ်ရဖို့ကငါဆိုတာမပါရဘူးတရားရှုမှတ်တဲ့အခါမှာငါမပါရဘူးနံပါတ်1ကပုံမှန်တရားမရှိရပုံမှန်တရားမတွေ့စေရဘူးပုံမှန်တရားတွေ့နေရင်မှားတယ်ဒုပေါင်းကခြေလက်လို့မြင်နေရင်မှားတယ်ပုံမှန်တရားလေးတွေတွေ့နေရင်မှားတယ်မိမိအမြင်အာရုံထဲမှာကိုယ်ပုံမှန်တရားဖြစ်သူတစ်ပါးပုံမှန်တရားဖြစ်
တစုံတစ်ခုသောပုံမှန်တရံဖြစ်ဖြစ်ပုံမှန်တရံလေးကိုတွေ့နေတယ်ဆိုရင်အဲ့ဒီအမြင်သည်မှားတယ်ဒီအမြင်ကိုဆက်ကြည့်နေဖို့မလိုဘူးဒုတိယတစ်ချက်ကငါမပါရဘူးငါမပါရဘူးငါမဟုတ်ဘူးငါလို့စွဲနေရင်မှားတယ်ဒီတော့ငါလို့မစွဲနဲ့ပုံမှန်တရံမပါစေနဲ့အဲ့ဒါငါမဟုတ်တဲ့ပုံမှန်တရံမဟုတ်တဲ့ငါနဲ့လည်းမဆိုင်တဲ့သဘောတရားလေးတွေပဲအဲ့ဒီသဘောတရားကလေးတွေကိုမြင်မှမှန်တယ်ဒီတော့သဘောတရားကလေးတွေကိုမြင်အောင်ကြည့်ရမယ်အဲ့ဒီသဘောတရားဆိုတာကဘာတွေလဲလို့မေးရင်ယုတ်တရားနဲ့နတ်တရားပဲအဲ့ဒီယုတ်တရားနတ်တရားတွေဘယ်အချိန်မှာပေါ်တယ်လဲအခုသတိထားမိတဲ့အချိန်မှာပေါ်တဲ့ယုတ်တရားနတ်တရားဖြစ်ရမယ်စောစောကပေါ်ထားဖို့တဲ့ယုတ်ကိုပြန်ပြီးယုတ်နံကိုပြန်ပြီးတော့တတိယနေတာမျိုးအာယုံပြုတ်နေတာမျိုးမရှိရဘူးတကယ်မပေါ်သေးတာကိုလိုက်ရှာနေတာမျိုးလည်းမဖြစ်ရဘူးတကယ်မပေါ်သေးတဲ့ယုတ်နံကိုလိုက်ရှာပြီးတော့ကြည့်နေတာမျိုးလည်းမဖြစ်ရဘူးကိုယ်စိတ်ကူးနဲ့ပုံဖော်ပြီးတော့ကြည့်နေတာမျိုးလည်းမဖြစ်ရဘူးသူ့သဘာဝနဲ့သူ့အကြောင်းတိုက်ဆိုင်လို့ပေါ်လာတဲ့အကျိုးခန္ဓာကိုပေါ်လာတဲ့အချိန်ကျမှဩဒါဒီသဘောလေးပဲဒါဒီသဘောလေးပဲဒါဒီသဘောလေးပဲဒီသဘောလေးဒီလိုဖြစ်လာတာကိုဒီလိုပြောင်းသွားတာကိုအဲ့ဒီလိုကြည့်ဖို့ပဲလိုတယ်ဒီတော့နောက်တစ်ခုတတိယပြောချင်တာကကိုယ်သဘောနဲ့ကိုပုံဖော်ပြီးတော့မကြည့်ပါနဲ့ပေါ်လာတော့မှဖြစ်လာတော့မှဖြစ်တယ်လို့စိတ်ထဲကမှတ်လိုက်ပါကိုယ်သဘောနဲ့ကိုဖြစ်စေချင်တာတွေပုံဖော်ပြီးတော့စိတ်ကူးရင်ပြီးတော့ကြည်နေတာမျိုးမဖြစ်ပါစေနဲ့သူ့သဘာဝနဲ့သူပေါ်လာတဲ့အခါကျတော့မှအကြောင်းကြောင့်ပေါ်လာတဲ့အကျိုးအဲဒီအကြောင်းတိုက်ဆိုင်လို့ပေါ်လာတဲ့အခါကျတော့မှဟောဒီသဘောလေးကိုဒါလေးကဒီလိုပေါ်လာတာကိုဒါလေးကဒီလိုပြောင်းသွားတာကိုဒါလေးကဒီလိုတိုးလာပါလားဒါလေးကယော့သွားပါလားသူ့သဘာဝနဲ့သူပေါ်လာတော့မှပေါ်လာတာလေးကိုစောင့်ကြည့်ဖို့တာဝန်ပဲကိုတာဝန်ပါကိုဖြစ်စေချင်တာကိုပုံဖော်ပြီးတော့ဖြစ်အောင်ကြိုးစားမနေနဲ့ဖြစ်စေချင်တာကိုလည်းပဲပြတ်အောင်ဖန်တီးမနေနဲ့တရားရှိမှတ်တဲ့အလုံးစရာကိုယ်လိုတိုင်းပုံဖော်ပြီးတော့ကြည့်ရမယ်အလုံးမဟုတ်ဘူးသူ့သဘာဝအရှိတိုင်းသိအောင်ကြည့်ရမယ်အလုံးသာဖြစ်တယ်ဒီအခြေခံလေးတွေကိုလည်းမှတ်ထားလိုက်ပါကိုယ်စိတ်ကိုယ်နဲ့ကိုပုံဖော်ပြီးတော့ကြည့်ရမှာမဟုတ်ဘူးသူ့သဘာဝနဲ့သူပေါ်လာတာလေးတွေကိုပဲစောင့်ပြီးတော့ကြည့်ရမှာဖြစ်ပါတယ်အဲ့တော့ပြန်ပြောမယ်ဆိုလို့ရှိရင်ကြည့်ရမှာကသဘောတရားပုံမှန်တရံမဟုတ်ဘူးအကောင်အထည်မဟုတ်ဘူးသဘာဝတရားလေးကိုကြည့်ရမယ်ကြည့်တဲ့အခါမှာငါဆိုတဲ့အမြင်လုံးဝမရှိရဘူးငါဆိုတဲ့အစွဲလုံးဝမရှိရဘူးငါနဲ့ဆိုင်တယ်ဆိုတဲ့အနေအထားမျိုးလုံးဝမရှိရဘူးငါမပါဘူးငါနဲ့မဆိုင်ဘူးငါလည်းမဟုတ်ဘူးငါနဲ့လွတ်နေတဲ့အရာပဲနောက်တစ်ခုမှတ်ရမှာကအဲ့ဒီလိုကြည့်တဲ့အခါမှာကိုယ်စိတ်ကိုယ်နဲ့ကိုပုံဖော်ပြီးတော့ကြည့်တာမျိုးမဖြစ်ပါစေနဲ့ပေါ်လာတော့မှပေါ်လာတဲ့အတိုင်းလေးပဲစောင့်ပြီးတော့ကြည့်ပါသူဘာပေါ်လာမလဲရုပ်ပေါ်လာမလားရုပ်သဘောပေါ်လာမလားနာမ်သဘောပေါ်လာမလားပေါ်လာတော့မှပေါ်လာတဲ့အတိုင်းကြည့်ပါနောက်တစ်ဆင့်တက်ပြောမယ်ပေါ်လာတာလေးဒီရုပ်သဘောနာမ်သဘောလို့ဒီလိုပြောခဲ့တယ်အကျယ်ပေါ်လိုက်တော့ခန္ဓာ၅ပါးအဲ့ဒါရုပ်သဘောနာမ်သဘောသည်အကောင်အထည်မဟုတ်ဘူးပုံမှန်တရံမဟုတ်ဘူးလို့လည်းပြောခဲ့ပြီးပြီသဘာဝတရားလေးလို့ပြောခဲ့ပြီးပြီဟုတ်ပြီအဲ့ဒီသဘာဝတရားလေးဟာဘာလေးတွေလဲလို့နံပါတ်၄ချက်ဆက်ပြီးတော့ပြောမယ်ဆိုလို့ရှိရင်အကျဉ်းချုပ်ကတော့ရုပ်သဘောနဲ့နာမ်သဘောပဲရုပ်ကဘာသဘောရှိတော့ရုပ်သည်ဖောက်ပြန်တတ်တဲ့သဘောရှိပါတယ်နာမ်သည်ဘာသဘောရှိလဲနာမ်သည်သိတတ်တဲ့သဘောရှိပါတယ်ဒီတော့အကျဉ်းချုပ်ကြည့်စရာက2မျိုးပဲရှိတယ်
ရုပ်သဘောနဲ့နာမ်သဘောဖောက်ပြန်တဲ့သဘောနဲ့သိတဲ့သဘောဒီနှမျိုးပဲရှိတယ်ဖောက်ပြန်တဲ့သဘောကဘလို့ဖောက်ပြန်တာတော့ဘလို့ဖြစ်တာကိုဖောက်ပြန်တာလို့ခေါ်တယ်လေတစ်မျိုးနဲ့တစ်မျိုးမတူထူးခြားကွဲပြားသောအဖြစ်ဖြစ်နေတာကိုဒါဖောက်ပြန်တယ်လို့ခေါ်တာပါပဲဥပမာအပူနဲ့တွေ့တော့ကမိမိရဲ့ခန္ဓာကိုယ်မှာသဘောလေးတစ်မျိုးဖြစ်နေတယ်အေးနဲ့တွေ့တော့နောက်တစ်မျိုးပြောင်းသွားတယ်အေးနဲ့တွေ့လို့ဖြစ်လာတဲ့သဘောတရားလေးကနေအပူနဲ့တွေ့လို့နောက်တစ်မျိုးပြောင်းသွားတယ်အဲဒီလိုပြောင်းသွားတာလေးတွေဟာဒါဖောက်ပြန်တဲ့သဘောတရားလေးတွေပဲအဲဒီတော့ပူတာလည်းရုပ်ရဖောက်ပြန်မှုပဲအေးတာလည်းရုပ်ရဖောက်ပြန်မှုပဲထိုနည်းတူသာပါပဲနားတယ်ကျင်တယ်ကြိုက်တယ်ခဲတယ်လှုပ်တယ်ရွတယ်ဒါတွေလည်းရုပ်ရဖောက်ပြန်မှုပဲနာလာတယ်ဟောဒါရုပ်လေးတွေဖောက်ပြန်နေတာပဲဟောဒါဖောက်ပြန်တဲ့သဘောလေးတွေပဲကျင်လာတယ်ဟောဒါဖောက်ပြန်လာတာပဲကြိုက်လာတယ်ဟောဒါလေးကလည်းဖောက်ပြန်လာတာလေးကိုရတယ်ရန်တယ်ဟောဒါလေးကလည်းရုပ်လေးဖောက်ပြန်တဲ့သဘောတရားလေးပဲလက်တလုံးလို့တရွရွတမောမောဖြစ်သွားတယ်ဟောဒါလေးကလည်းရုပ်ကလေးတွေဖောက်ပြန်နေတာကိုစိတ်ကအဲ့ဒီလိုမှတ်ချက်ချပြီးတော့အသိမှတ်ပြုပေးလိုက်ရုံပါပဲအသိမှတ်ပြုပေးလိုက်ရုံပါပဲနာရာကိုမနာပါနဲ့လို့ဆန့်ကျင်ဖို့မလိုပါဘူးမနာရာကိုလည်းနာအောင်ကြိုးစားဖို့မလိုပါဘူးနာရင်လည်းနာတဲ့အတိုင်းကြည့်ကျင်ရင်လည်းကျင်တဲ့အတိုင်းကြည့်အနာတိုးလာရင်လည်းတိုးလာတဲ့အတိုင်းကြည့်ယော့သွားရင်လည်းယော့သွားတဲ့အတိုင်းကြည့်ပျောက်သွားရင်လည်းပျောက်သွားတဲ့အတိုင်းကြည့်ကိုယ်ပြောကမပါစေနဲ့ဝိပဿနာရှုတဲ့တရားကိုယ်ပြောကမပါရဘူးသူ့ရှိတိုင်းရှုဖို့ကိုယ်တောင်းမယ်အဲ့ဒီတော့မိမိခန္ဓာကိုယ်မှာဖောက်ပြန်မှုလေးတွေအမျိုးမျိုးဖြစ်နေလိမ့်မယ်အခြားဖောက်ပြန်မှုလေးတွေမပေါ်သေးရင်ဝင်လေထွက်လေဆိုတဲ့သဘောလေးတော့ရှိနေမှာပဲအဲ့ဒီဝင်လေထွက်လေလေးကလည်းဒါလည်းရုပ်ရဲ့သဘောလေးပဲဝင်လေထွက်လေလေးဖြစ်နေတာလည်းပဲရုပ်ရဲ့သဘောလေးပဲဒီတော့ရုပ်ရဲ့သဘောထဲမှာအမြဲတမ်းတွေ့နေရမှာကဝင်လေထွက်လေပဲအမြဲတမ်းတွေ့နေရမှာဝင်လေထွက်လေပဲဝင်လေထွက်လေကလွဲရင်နားလဲကျင်တယ်ကြိုက်တယ်ခဲတယ်ပူတယ်အေးတယ်ဟိုဘမှာကိုအာယုံစိုက်ပြီးတော့ကြည့်ကျင်တဲ့နေရာကိုကြည့်မျက်နှာပြင်လေးကိုအာယုံစိုက်ကြည့်မျက်နှာပြင်လေးမှာဘယ်စကလေးတွေပြေးသွားနေသလိုတရွဓမ္မမော်လေးဖြစ်နေတယ်လေကလေးရှက်တိုက်သွားသလိုအေးကနေစိတ်ကနေပူကနေနှွေးကနေဒါလေးတွေဖြစ်နေတတ်တယ်မိမိခန္ဓာကိုယ်အာယုံစိုက်ကြည့်လိုက်မယ်ဆိုရင်တမာရီလေးရလာတာနဲ့အပြင်ပရာသူတို့မဖောက်ပြန်မှုဆိုရင်တရှိန်ရှိန်နဲ့အပုံငွေတွေပြန်နေသလိုအငွေလေးတွေထွက်နေသလိုလို့စိတ်ထဲမှာထင်ရတတ်တယ်တခါတခါလည်းပဲတမာရီလေးတွေအားကောင်းလာတဲ့အချိန်မှာဘေးကနေကြိုးကလေးနဲ့လှက်ပတ်တုတ်ထားသလိုထုတ်ထားသလိုဒီလိုလည်းဖြစ်လာတတ်တယ်တခါတခါလည်းအသက်ရှူမဝသလိုဒီလိုလည်းဖြစ်နေတတ်တယ်ဒါတွေဟာအမှန်ကတော့ဘာမှမဟုတ်ဘူးရုပ်ရဲ့သဘာဝလေးတွေပဲဖောက်ပြန်မှုသဘောလေးတွေပဲစောစောကလေးကလည်းပဲရုပ်ဟာအမျိုးမျိုးဖောက်ပြန်နေတာပဲဒါပေမဲ့စောစောတော့ကသတိမထားမိဘူးအခုတမာရီလေးအားကောင်းလာလို့သတိထားမိတဲ့သဘောလို့ပဲမှတ်ရမှာပဲထူးထူးခြားခြားဘာမှဖြစ်တာမဟုတ်ပါဘူးအဲဒီလိုမိမိရဲ့တန်တန်မှာအရင်ကသတိမထားမိတာလေးတွေအခုသတိထားမိလာတယ်လှုပ်တယ်ရွတယ်နားတယ်ကျင်တယ်ကြိုက်တယ်ခဲတယ်ပူတယ်အေးတယ်တရွဓမ္မမောဖြစ်တယ်အဲ့ဒီသတိထားမိလာတဲ့သဘာဝဖောက်ပြန်မှုလေးတွေအားလုံးဟာဒါရုပ်ရဲ့သဘောလေးတွေလို့ခြုံငုံပြီးတော့ဒီလိုမှတ်လိုက်ပါအဲ့ဒီယောဂလည်းပဲဘယ်နှမျိုးရှိတယ်လဲဆိုရင်စာတိုင်းပြောရင်တော့29 28ရှိပါတယ်ဒါပေမဲ့
အခြေခံအကြဆုံးဖြစ်တဲ့ယုတ်ကြီး၄မျိုးရှိတယ်အဲ့ဒီယုတ်ကြီး၄မျိုးကပထဝီဓာတ်ရဲ့အာဘောဓာတ်ရဲ့တေဇောဓာတ်ရဲ့ဝါယောဓာတ်ရဲ့အဲ့ဒီယုတ်ကြီး၄မျိုးရှိတယ်အဲ့ဒီယုတ်၄မျိုးကလည်းပဲတစ်မျိုးတည်းပေါ်နေတာမဟုတ်ဘူး၄မျိုးပေါ်နေတာပဲသို့တော့ထင်ရှားတာကတော့တခါတခါလဲပထဝီဓာတ်ထင်ရှားတယ်တခါတခါလဲတေဇောဓာတ်ထင်ရှားတယ်ထင်ရှားပေမဲ့မိမိစိတ်ထဲမှာတော့ဒါရုပ်တွေအလုံးပေါင်းဖြစ်နေတယ်လို့ဒီလိုပဲသဘောထားလိုက်ပထဝီဓာတ်ဆိုတာဘာပြောတာလဲလို့မေးရင်နားရဲကျင်တယ်ကြိုက်တယ်ခဲတယ်ထုံတယ်ဒါပထဝီဓာတ်တွေပေါက်ပြန်နေတာပဲတောင်းတယ်တင်းတယ်မာတယ်ပြော့တယ်ဒါတွေလည်းပထဝီဓာတ်တွေပေါက်ပြန်နေတာပဲအခုလိုတရားထိုင်နေတော့မှာတော့ပြော့တယ်မာတယ်ဆိုတာကိုသိသတိထားမိမှာမဟုတ်ဘူးဒါပေမဲ့ထုံလာမယ်နာလာမယ်ကျင်လာမယ်ကြိုက်လာမယ်တောင်းလာမယ်တင်းလာမယ်ဒါတွေကပထဝီဓာတ်ရဲ့ပေါက်ပြန်မှုတွေပဲအဲ့ဒီသဘောတရားလေးတွေတွေ့ရင်ဩဒါရုပ်တွေပေါက်ပြန်နေတာပဲနာမတတ်ရင်တော့ပထဝီဓာတ်ပေါ့သို့တော်လည်းတကယ်တရားရှုမှတ်တဲ့အချိန်မှာနာမည်မတက်လည်းကိစ္စမရှိဘူးတမင်တကာနာမည်လိုက်တက်နေဖို့လည်းမလိုဘူးစောစောကကိုကပထဝီဓာတ်လို့သဘောပေါက်ထားလို့ဩဒါပထဝီဓာတ်ပဲလို့ကောက်ချက်ချယုံတော့ပဲချပထဝီဓာတ်လို့ကောက်ချက်မချတတ်လည်းကိစ္စမရှိဘူးတရားရှုမှတ်တဲ့ပုဂ္ဂိုလ်ဆိုတာဟာသဘာဝတရားကလေးတွေကိုကြည့်ဖို့ပဲတောင်းရှိတယ်အဲ့ဒီသဘာဝတရားကလေးတွေကိုနာမည်လိုက်တက်နေဖို့မလိုပါဘူးဒါကြောင့်နာမည်တက်လို့ကလည်းတက်မတက်လည်းကိစ္စမရှိဘူးနာမည်သိခြင်းလည်းသိမသိလည်းကိစ္စမရှိဘူးဒါသဘာဝတရားလေးတစ်ခုပဲသဘာဝတရားလေးတစ်ခုကနေနောက်တစ်ခုပြောင်းသွားပြီထုံရာကနေနာတယ်သဘာဝတရားကလေးတစ်ခုပြက်လို့နောက်သဘာဝတရားကလေးတစ်ခုပြောင်းသွားပြီနာယာကနေကျင်တယ်သဘာဝတရားကလေးတစ်ခုပြက်လို့နောက်သဘာဝတရားတစ်ခုပြောင်းသွားပြီအပူရာကနေအေးတယ်သဘာဝတရားကလေးတစ်ခုပြက်လို့နောက်သဘာဝတရားတစ်ခုပြောင်းသွားပြီဒီလောက်သိရင်လည်းလုံလောက်ပါတယ်နောက်တစ်ခါအဘောဓဆိုတာကတော့ယိုစီးတတ်တဲ့သဘောတခါတခါချွေးတွေပြန်သလိုစီကက်ကဖြစ်နေသလိုမျက်ရည်တွေကျသလိုဒရွေးရည်တွေကျသလိုဒီလိုခံစားရတတ်တယ်ဒါအဘောဓရဲ့သဘောတွေပါပဲဒါလည်းနာမည်တက်လို့ကလည်းတက်မတက်လည်းကိစ္စမရှိဘူးနောက်တစ်ခါတေဇောဓရဲ့သဘောကပူတဲ့သဘောအေးတဲ့သဘောတွေရှိနေတယ်တော့ကြရှင်းကနေဖိငကနေပူလာလိုက်တော့ကြအေးစင်စင်ကြီးဖြစ်သွားလိုက်မိမိကနေပြီးတော့လိုက်ရှာနေရမှာမဟုတ်ဘူးပူလာတဲ့သဘောလေးပေါ်လာတော့မှပူလာတဲ့သဘောလေးပဲလို့သိပေးလိုက်အေးလာတဲ့သဘောလေးပေါ်လာရင်အေးတဲ့သဘောလေးလို့သိပေးလိုက်ဒါပါပဲပူလာတဲ့သဘောလေးပေါ်နေလို့အေးတဲ့သဘောတောင့်တခြင်းမျိုးမဖြစ်ပါစေနဲ့အေးတဲ့သဘောလေးပေါ်လာလို့ပူတဲ့သဘောကိုတောင့်တခြင်းမျိုးမဖြစ်ပါစေနဲ့တရားရှုတဲ့ဆိုတာဟာရှိအရှိတိုင်းရှုတဲ့သဘောကိုယ်အလိုဆန္ဒဘာတစ်ခုမှမပါစေနဲ့ကိုယ်ပြောကဘာတစ်ခုမှမပါစေနဲ့ပေါ်တာကိုပေါ်လာတဲ့အတိုင်းကြည့်ရှုကဲခတ်တဲ့အလုပ်ကိုပဲလုပ်ပါနောက်တစ်ခါနံပါတ်၄ကတော့ဝါယောဓာတ်ခလေးဖြစ်နေတယ်ဝါယောဓာတ်ဆိုတာဟာလေးရဲ့သဘောလေးပဲလေးမှာဘာသဘောရှိတယ်လဲဆိုရင်ထောက်ကန်တဲ့သဘောတွန်းထိုးတတ်တဲ့သဘောရွေ့ရှားတတ်တဲ့သဘောညီသက်တဲ့သဘောဒါတွေရှိတယ်ယခုလိုထိုင်နေတော့ကာလမှာခန္ဓာကိုယ်မငြိမ့်မယိုင်အောင်လေးရဲ့သဘောလေးကထောက်ကန်ထားတယ်မျက်နှာလေးကတရွရွဓမ္မမဖြစ်နေတယ်ပရိစိတ်ကလေးတွေများပြေးသွားသလားမဟုတ်ဘူးလေးရဲ့သဘောလေးတွေဖြစ်နေတယ်တက္ကရာခန္ဓာကိုယ်ကနေပြီးတော့ရိမ့်နေသလိုခံစားရတယ်လှုပ်နေသလိုခံစားရတယ်အသက်ရှူတာလေးကနှလုံးခုန်တာလေးကသေးသေးလေးပဲမဲ့ပုံမှန်တိုင်းဆိုရင်ဘာမှပြောပလောက်တဲ့အနေအထားမရှိဘူးဒါပေမဲ့မိမိစိတ်ထဲမှာအသက်ကလေးတစ်ခါရှူလဲခန္ဓာကိုယ်ကြီးကရိမ့်သွားသလိုထင်ရတယ်
နှလုံးကလေးတကခေါ်လဲခန္ဓာကိုယ်ကြီးကတုံသွားသလိုထင်ရတယ်ဒါလေးတွေဟာခုနဝါယောဓာတ်ရဲ့ဖောက်ပြန်မှုလေးတွေပဲတမာရီအားကောင်းလို့ထင်ထင်ရှားရှားတွေးမြင်လဲရတဲ့သဘောတွေပါပဲဒီတော့ဝါယောဓာတ်ကိုယခုလိုထိုင်နေခြင်းရိယာပုံနဲ့ရှုတဲ့အခါမှာအထင်ရှားဆုံးကတော့ဝင်လေထွက်လေပဲဝင်လေဆိုတာလဲဝါယောဓာတ်ပဲထွက်လေဆိုတာလဲဝါယောဓာတ်ပဲအဲ့ဒီဝင်လေထွက်လေလေးကိုကြည့်နေရင်ဒါဝါယောဓာတ်ကိုကြည့်နေတယ်လို့ခေါ်တယ်အဲ့ဒီဝင်လေထွက်လေလေးကိုကြည့်နေရင်လည်းလေလေးကတိုးလာတယ်ထိသွားတယ်မာတဲ့သဘောပြောတဲ့သဘောလေးကိုထိမိသွားတယ်ထိသွားတဲ့သဘောလေးသည်တိုးသွားတဲ့သဘောကဝါယောဓာတ်ရဲ့သဘောလေရဲ့သဘောအမာခံလေးကိုထိသွားတော့အမာခံလေးကိုသိသွားလိုက်တယ်ဒါပထဝီဓာတ်ရဲ့သဘောလေကလေးကပူနွေးနွေးလေးလေကလေးကအေးစိမ့်စိမ့်လေးအေးစိမ့်စိမ့်ပူနွေးနွေးဆိုတာတေဇောဓာတ်ရဲ့သဘောဒါလေးတွေလိုက်ပြီးတော့ဓာတ်ခွဲနေဖို့လိုသလားဒါကသိထားဖို့သာပြောပြတာပါလိုက်ပြီးတော့ဓာတ်ခွဲနေဖို့မလိုပါဘူးဒါလေးကသဘောတရားလေးတစ်ခုဖြစ်သွားတာပဲသဘောတရားလေးတစ်ခုကနေတော့သဘောတရားတစ်ခုသို့ပြောင်းသွားတာပဲအဲ့ဒီသဘောတရားလေးတွေဒီလိုဖြစ်ပြီးဒီလိုပြတ်သွားတာပဲဒီလောက်ကောင်းချက်ချလိုက်နိုင်ရင်ယောဂီတယောက်ရဲ့တာဝန်ကြီးပါတယ်နာမည်တွေမင်းမတက်ပေးနေခြင်းကတော့ကြိုတင်ပြီးတော့သိထားရအောင်ဘုဒ္ဓအနေနဲ့လက်ခီသွားမဲ့ပုဂ္ဂိုလ်သည်ဘယ်နေရာမှာမှတ်တိုင်ရှိတယ်ဘယ်နေရာမှာဘယ်လိုဆိုင်းဖို့ရှိတယ်ဘယ်နေရာမှာတော့လမ်းခွဲရှိတယ်ဘယ်ဘက်သွားမှဆင်ပြေမယ်စသည်ဖြင့်ဒီလိုကြိုတင်ပြီးတော့သိထားသင့်တယ်လို့တရားရှုတဲ့ပုဂ္ဂိုလ်ကလည်းပဲကြိုတင်ပြီးတော့ဒီသဘောလေးတွေသိထားရင်ရှုမှတ်ရတာအဆင်ပြေပါတယ်အဲ့တော့အကျမ်းမြတ်အဖြစ်ယုတ်သဘော၄မျိုးကိုပြောပြလိုက်ပြီနောက်အလင်းအသင့်တယ်လို့အသေးစိတ်ထပ်ပြီးတော့ပြောမယ်အဲ့တော့အကျဉ်းချုပ်ကပထဝီဓာတ်အဘောဓာတ်ဒေဇောဓာတ်ဝါယောဓာတ်မာရပြောတယ်နားရကျင်တယ်ခိုက်တယ်ခဲ့တယ်ဆိုတာပထဝီဓာတ်ယူစည်းတဲ့သဘောဖွဲ့စည်းတဲ့သဘောလေးကတော့အာဘောဓာတ်ပူရရေးတယ်ဆိုတာကတော့ဒေဇောဓာတ်လှုပ်တယ်ရွာတယ်ငြိမ်တယ်သက်တယ်ဆိုတာကဝါယောဓာတ်အဲ့ဒီဓာတ်သဘောလေးတွေကိုကြည့်ဓာတ်သဘောလေးတွေကိုတွေးသတိထားမိတယ်ဆိုရင်ဟောတာရုပ်သဘောလေးတွေပဲရုပ်သဘောလေးတွေဒီလိုဖောက်ပြန်နေတာကိုဒီလိုဖြစ်ပြီးတော့ဒီလိုပြတ်နေတာကိုဒီလောက်သိရင်တော့ပါပြီပုဂ္ဂိုလ်သတ္တဝါမပါစေနဲ့ငါမပါစေနဲ့ယောက်ျားမိန်းမမပါစေနဲ့နားရခြင်းနဲ့ငါနားရငါခြင်းနဲ့ဆိုရင်မှားသွားပြီဒုက္ခနားရခြေသလုံးကခြင်းနဲ့ဆိုရင်မှားသွားပြီနားရခြင်းနာသည်ငါမဟုတ်သလိုဒုပေါကခြေလဲလည်းမဟုတ်ဘူးဒါကြောင့်ငါနာတဲ့ငါခြင်းနဲ့ဆိုတဲ့ဆိုလီဝင်လာရင်အဲ့ဒါမှားတယ်လို့ခေါ်တယ်ဒုပေါကခြေလက်ကနားတဲ့ခြင်းနဲ့ဆိုရင်လည်းမှားတယ်လို့ခေါ်တယ်ဒုပေါကခြေလက်ဆိုတာကပညာပဲပညာခန္ဓာကြီးပဲပုဂ္ဂိုလ်သတ္တဝါငါဆိုတာကအမြင်မှားမှုကြီးပဲပုဂ္ဂိုလ်သတ္တဝါဆိုတာမရှိဘူးပုံမှန်တရားကြည့်ပြီးတော့ပြောနေတာပုံမှန်တရားဆိုတာကပညာအခုကြည့်ရမှာကသဘာဝဆိုတဲ့ပရမတ်ကိုကြည့်ရမှာဒါလေးတွေလည်းမှတ်ထားပါအဲဒါကြောင့်ဒုက္ခနာတဲ့ခြေသလုံးကကျင်တဲ့ဘောင်ကကြိုက်တယ်ဆိုတဲ့အစွဲလေးရှိနေရင်ဒါမှားတယ်ငါနာတဲ့ငါကျင်တယ်လို့ထင်နေရင်လည်းဒါလည်းမှားတယ်ဒါငါမဟုတ်ဘူးငါဥစ္စာမဟုတ်ဘူးငါနဲ့မဆိုင်ဘူးဒုဘောင်ကခြေလည်းမဟုတ်ဘူးဆိုတဲ့အမြင်မြင်နေရမယ်သိနေရမယ်အဲ့ဒီတိုင်းပဲစိတ်ထဲမှာစွဲနေရမယ်ဒီတော့နာတာလေးတစ်ခုပေါ်လို့ဟောဒုက္ခနာလိုက်တာခြေသလုံးကကျင်လိုက်တာဆိုရင်နာမသိတာပဲရှိတယ်ရုပ်ကိုတွေ့တယ်လို့မခေါ်ဘူးရုပ်ဆိုတာဒုဘောင်ကခြေလည်းမဟုတ်ဘူးသဘောတရားလေးဒါကြောင့်ဒုက္ခနာတယ်လို့ထင်ရင်ခြေသလုံးကကျင်တယ်လို့ထင်ရင်အဲ့ဒီထင်လေးသည်မမှန်ဘူးဒုဘောင်ကခြေလည်းနဲ့တွဲပြီးတော့နားရကျင်တယ်လို့ထင်နေရင်အဲ့ဒီထင်သည်မမှန်ဘူးအဲ့ဒီထင်အဲ့ဒီအမြင်မြင်နေုံနဲ့ဝိပဿနာမဖြစ်ဘူးဘယ်လိုမြင်မှမှန်မလဲ
နာရာသည်ငါမဟုတ်ဘူးဒုဘောင်ကခြေလက်မဟုတ်ဘူးကျင်တာသည်ကြိုက်တာသည်ငါမဟုတ်ဘူးဒုဘောင်ကခြေလက်မဟုတ်ဘူးဒီလိုမြင်လေးတွေရှိနေရမယ်မမြင်သေးရင်လည်းမြင်အောင်ကြိုးစားမထင်သေးရင်လည်းထင်အောင်ကြိုးစားငါမဟုတ်ဘူးဒုဘောင်ကခြေလက်မဟုတ်ဘူးဒါနာတဲ့သဘောတရားလေးပဲလို့မြင်အောင်ဘယ်လိုလုပ်ရမလဲတတိလေးနဲ့ကတ်ထားပေါ့တရားရှုတာတတိပါမယ်တမာရီပါမယ်ပညာပါမယ်တရား၃မျိုးနဲ့ရှုနေတာဒါလေးဒီစင်တုံးပတ်လိုက်တတိယတမာရီရဲ့ပညာရဲ့တရား၃မျိုးနဲ့ရှုနေတာပရမတတိရဲ့လုပ်ငန်းစမယ်ပြီးတော့တမာရီရဲ့လုပ်ငန်းပြီးတော့ပညာရဲ့လုပ်ငန်းဒီလိုစဉ်းစားသွားရမယ်ပရမသောတတိလေးနဲ့ကပ်ပြီးတော့ကြည့်လိုက်တဲ့အချိန်မှာနာရသဘောလေးတွေ့ရင်နာရသဘောလေးကိုစိုက်ကြည့်လိုက်ဒီဘောကရှင်လက်ကနာရလို့ထင်းနေရင်တတိလေးနဲ့ခွာထုတ်တတိလေးနဲ့ကပ်ပြီးတတိလေးနဲ့ထားပြီးဟောဒါဒီဘောကရှင်လက်ကနာရမမဟုတ်ပဲဒီဘောကရှင်လက်ဆိုတာတကယ်ရှိမှမရှိပဲတကယ်ရှိတာကနာတတဲ့သဘောလေးပဲနာတတဲ့သဘောလေးသည်အခုမှအကြောင်းတိုက်ဆန်လို့အခုပေါ်တဲ့ခန္ဓာမို့လို့ပစ္စုပန်ခန္ဓာအဲ့ဒါလေးကိုသိသိပြီးနေတာကဘယ်လိုကသိနာငါသိတယ်ပြီးတော့နာရာသည်ရုပ်ရဖောက်ပြန်မှုသိတာကစိတ်ခံစားနေတယ်လို့သဘောထားရင်ခံစားတာကဝေဒနာဒီတော့နာရာကရုပ်ရဖောက်ပြန်မှုသိတာကစိတ်ခံစားတာကဝေဒနာပုဂ္ဂိုလ်သတ္တဝါလည်းမပါဘူးဒုဘောင်ကခြေလည်းမပါဘူးဒါကြောင့်နာတဲ့သဘောလေးတစ်ခုပေါ်လာပြီဆိုရင်ဒုဘောင်ကခြေလက်ကနာရမဟုတ်ဘူးနာတယ်ဒုဘောင်ကခြေလက်ကနာတယ်လို့ထင်နေရင်သတိလေးနဲ့ထောက်ကြည့်ပေးလိုက်သတိလေးနဲ့ကပ်ပေးလိုက်သတိလေးနဲ့သတိထားပေးလိုက်ဟောဒါဒုဘောင်ကခြေလက်မှမဟုတ်ပဲဒါနာတဲ့သဘောလေးပဲအကြောင်းတိုက်ဆိုင်လို့ဖြစ်တဲ့အကျိုးတရားလေးပဲဒါနာတဲ့သဘောလေးပဲနာတဲ့သဘောလေးကိုစိုက်ကြည့်စဘောပေါ်တင်ထားတဲ့ဖန်ခွက်ကလေးကိုကြည့်တဲ့အခါမှာစပွဲကိုမမြင်စေဘဲနဲ့ဖန်ခွက်ကလေးကိုပဲစွစွစိုက်စိုက်ကြည့်နေတယ်လို့ကြည့်ကစားမှာစပွဲပေါ်တင်တဲ့ဖန်ခွက်လို့တွေးနေပေမဲ့နောက်ပိုင်းကျတော့စပွဲပြောက်ပြီးတော့ဖန်ခွက်ကိုပဲတွေးနေရတယ်လို့ပြန်ပြောမယ်စပွဲပေါ်တင်တဲ့ဖန်ခွက်ကလေးကိုကြည့်တဲ့အခါမှာကြည့်ကစားမှာစပွဲနဲ့ဖန်ခွက်နဲ့တွဲပြီးတော့မြင်နေပေမဲ့နောက်ပိုင်းမှာစပွဲပြောက်ပြီးတော့ဖန်ခွက်ကိုပဲစွစွစိုက်စိုက်အာယုံရောက်နေတယ်လို့ကြည့်ကစားမှာဒုက္ခနာတယ်ခြေလုံးကနာတယ်လို့ထင်နေပေမဲ့တတိလေးနဲ့ကပ်ပြီးတော့ခွဲထုတ်လိုက်တဲ့အခါမှာဟောနာတဲ့သဘောလေးပဲကျင်တဲ့သဘောလေးပဲကြိုက်တဲ့သဘောလေးပဲအဲ့ဒီအတိလေးနဲ့အဲ့ဒီသဘောလေးကိုပဲစိတ်ထဲကစိုက်ပြီးတော့ကြည့်ပေးလိုက်ကြည့်ကစားမှာတော့ဒုဘောင်ကရှင်းလဲနဲ့တွဲပြီးတော့တွေးကျင်တွေးမယ်ဒုက္ခနာတယ်လို့ထင်ကောင်းထင်မယ်ခြေတော်ကကြိုက်တယ်လို့ထင်ကောင်းထင်မယ်ဒါပေမဲ့ဒီထင်သည်မှားနေတဲ့ထင်ဖြစ်တဲ့အတွက်အဲ့ဒီထင်ကိုဆက်ပြီးတော့အကြာကြီးကြည့်နေဖို့မလိုဘူးနာတဲ့သဘောလေးကိုစိုက်ကြည့်နာတဲ့သဘောနဲ့ဒုကောင်းနဲ့ခွဲပြီးတော့ကြည့်ဒုက္ခနာတယ်ကြည့်ကစားမှာဒုက္ခနာတယ်နောက်ပိုင်းကျတော့ဒုမပါတော့ဘူးနာတဲ့သဘောလေးဖြစ်နေတယ်ကြည့်ကစားမှာပေါင်ကကြိုက်တယ်နောက်ပိုင်းကျတော့ပေါင်မပါတော့ဘူးကြိုက်တဲ့သဘောလေးဖြစ်နေတယ်ကြည့်ကစားမှာခြေသလုံးကကျင်တယ်နောက်ပိုင်းကျတော့ခြေသလုံးမပါတော့ဘူးကျင်တဲ့သဘောလေးဖြစ်နေတယ်အဲ့ဒီလိုမြင်အောင်ကြိုးစားအဲ့ဒီတော့တတိလေးနဲ့ခွဲပြီးတော့ထုတ်ပေးလိုက်တော့ဒုဘောင်ကခြေလက်စီစိတ်မရောက်တော့ဘူးနာသဘောကျင်သဘောကြိုက်သဘောခဲသဘောလေးပေါ်မှာပဲစိတ်ကလေးရောက်နေပြီဆိုရင်ဒါအမြင်မှန်လေးရသွားပြီအဲ့ဒီလိုမြင်တဲ့အချိန်မှာတမာရီလေးနဲ့သူ့ကိုစိုက်ကြည့်လိုက်နာသဘောကျင်သဘောကြိုက်သဘောခဲသဘောလေးကိုပဲတမာရီလေးနဲ့စိုက်ကြည့်လိုက်အဲ့ဒီလိုစိုက်ကြည့်လိုက်လို့တမာရီလေးအားကောင်းလာပြီဆိုရင်ပညာကဩဒါပုဂ္ဂိုလ်မဟုတ်ဘူးတ attva မဟုတ်ဘူးယောက်ျားမိန်းမမဟုတ်ဘူးဒါရုပ်သဘောလေးပဲလို့ကောက်ချက်ချလိုက်နိုင်လိမ့်မယ်အဲ့ဒီလိုကောက်ချက်ချလိုက်တာကိုပညာလို့ခေါ်တယ်ဒီ
ဒီတော့တတိလေးနဲ့ခွဲထုတ်ပညာပရမခွဲထုတ်သမာဓိလေးနဲ့ပရမကိုစိုက်ကြည့်ဉာဏ်ကလေးနဲ့ဒါယုတ်တရားနံတရားလေးပါပဲလို့ဆုံးဖြတ်ပေးလိုက်ပညာပရမခွဲထုတ်တော့ပညာသရာဘလို့တရားတုံးပရမသရာဘလို့တရားတုံးနောက်တစ်ဆင့်သိဖို့လိုလာပြီပညာဆိုတာကအကောင်တဲ့ပုံမှန်သရာကိုပညာလို့ခေါ်တယ်ပရမသရာကသဘာဝတရားလေးကိုပရမတ်လို့ခေါ်တယ်အကောင်တဲ့ပုံမှန်သရာကပညာပရမတ်သဘာဝတရားကလေးကပရမတ်ဒုက္ခနာရဲဆိုရင်ဒုက္ခသည်ပညာနာတဲ့သဘောလေးကပရမတ်ပေါင်းကားကြတဲ့ဆိုရင်ပေါင်းသည်ပညာကြတဲ့သဘောလေးကပရမတ်ခါကနာရဲဆိုရင်ခါသည်ပညာနာတဲ့သဘောလေးကပရမတ်ကြည်ကစားမှာပညာနဲ့တွဲပြီးတော့မြင်နေပေမဲ့နောက်ပိုင်းမှာပညာမတွေ့စေနဲ့ပရမတ်ကိုသာမြင်အောင်ကြည့်သဘောတရားကလေးကိုသာမြင်အောင်ကြည့်အဲဒီလိုမြင်ရင်ဒါအမြင်မှရသွားပြီအဲဒီလိုရောရဲ့သဘောလေးကိုကြည့်နေတဲ့အခါမှာရုပ်သည်သိတတ်တဲ့သဘောမရှိဘူးသိနေတဲ့စရာကနာငါသိပေးနေတာနာစရာဟာလည်းပဲစိတ်နေနဲ့ပြောရင်စာရဲပြည်ထဲမှာစိတ်ပေါင်း89ပါးရှိတယ်လို့ဆိုပါတယ်ဒါပေမဲ့89ပါးလုံးကြည့်နေရမှာမဟုတ်ပါဘူးပုရုဇဉ်ပုဂ္ဂိုလ်များဖြစ်တဲ့ပုရုဇဉ်စိတ်ပဲကြည့်ရမှာပဲအဲ့တော့ဘယ်စိတ်ပါလို့အသေးစိတ်ခွဲနိုင်ရင်လည်းခွဲမခွဲနိုင်လည်းကိစ္စမရှိပါဘူးခွဲနိုင်ရင်လည်းခွဲမခွဲနိုင်လည်းကိစ္စမရှိပါဘူးဒါကပရိယသဘောပဲမခွဲနိုင်လည်းပဲအသေးကလေးတခုဖြစ်နေတယ်ဒီအသေးလေးကစိတ်ပဲတော်ပြီဒီလောက်ဆိုလွန်လောက်ပြီသိနေတာလေးသည်စိတ်ဆိုတဲ့နံတရားသိနေတာလေးသည်စိတ်ဆိုတဲ့နံတရားအဲ့ဒီစိတ်ထဲမှာဘလို့ပါလဲစေတသိက်ပါတယ်အဲ့ဒီစေတသိက်တွေထဲမှာအထင်ရှားဆုံးကတော့ဝေဒနာလေးဖြစ်နေတယ်ဒီတော့စေတသိက်ကလည်း52ပါးရှိတယ်ဒါပေမဲ့52ပါးလုံးအသေးစိတ်မသိလည်းကိစ္စမရှိပါဘူးထင်ရှားတာကဝေဒနာပဲအဲ့ဒီတော့သိနေတာကစိတ်ခံစားတာကဝေဒနာဖောက်ပြန်တာကရုပ်သိနေတာကစိတ်ခံစားတာကဝေဒနာအမျိုးမျိုးသောနာကျင်ကြိုက်ခဲမှုတွေနဲ့ဖောက်ပြန်ပြနေတာကရုပ်သူ့ကိုသိသိပေးနေတာကစိတ်နာရခြင်းတယ်လို့ခံစားနေတာကဝေဒနာအဲ့ဒီ၃မျိုးလောက်မှတ်မိရင်ပဲတရားရှိလို့ရပါပြီဒီတော့မိမိတဏ္ဍာမှာနာရတဲ့သဘောလေးပေါ်လာတယ်နာရတဲ့သဘောလေးဒီရုပ်သူ့ကိုသိနေတာကစိတ်သူ့ကိုခံစားနေတာကဝေဒနာဒီတော့နာရတဲ့သဘောလေးကိုစိုက်ကြည့်နေပြီဆိုရင်ရုပ်တစ်မျိုးတည်းလို့လည်းမမှတ်နဲ့နာတစ်မျိုးတည်းလို့လည်းမမှတ်နဲ့နာရလေးဒီရုပ်ရဲ့ဖောက်ပြန်မှုသူ့ကိုသိနေတာကစိတ်ခံစားတာကဝေဒနာကျင်တဲ့သဘောလေးပေါ်လာလဲဒီတိုင်းပဲကျင်တဲ့သဘောလေးဒီရုပ်ရဲ့ဖောက်ပြန်မှုသိနေတာကစိတ်ခံစားတာကဝေဒနာကြိုက်တဲ့သဘောလေးပေါ်လာရင်လည်းဒီတိုင်းပဲကြိုက်တဲ့သဘောလေးဒီရုပ်ရဲ့ဖောက်ပြန်မှုသိနေတာကစိတ်ခံစားတာကဝေဒနာထုံတဲ့သဘောလေးပေါ်လာရင်လည်းဒီတိုင်းပဲထုံတဲ့သဘောလေးဒီရုပ်ရဲ့ဖောက်ပြန်မှုသိနေတာကစိတ်ခံစားတာကဝေဒနာဒါလေးကအလုံးကိုမှတ်မိနေရမယ်အလုံးမှတ်မိနေရမယ်ဒါပေမဲ့အလုံးကြက်ထားတာကိုစာရွတ်တယ်လို့ရွတ်နေဖို့တော့မဟုတ်ဘူးသိယုံသိပြီဒီတော့နာရသဘောလေးပေါ်လာမှနာရသဘောလေးပေါ်တယ်လို့သိကျင်တဲ့သဘောလေးပေါ်လာမှကျင်တဲ့သဘောလေးပေါ်လာတယ်လို့သိတကယ်တမ်းပေါ်လာတာမဟုတ်ဘဲနဲ့စိတ်ထဲကနေနာတယ်ကျင်တယ်သွားလုံးမနေနဲ့နာတယ်ကျင်တယ်လှုပ်ပြီးတော့နာတဲ့သဘောလေးကိုမသိပဲစိတ်ထဲကမသိပဲနဲ့ရွတ်နေရွတ်တာပဲရှိတယ်ဝိပဿနာမဖြစ်ဘူးဒါကြောင့်စိတ်ထဲကလည်းမရွတ်ရဘူးသိယုံမဲ့သိပြီအဲ့ဒီနာတဲ့သဘောလေးကိုသိပြီးနေတာကစိတ်ဆိုတဲ့နန္တရားလေးနန္တရားကသိတတ်တဲ့သဘောရှိတယ်စိတ်လည်းသိတတ်တာပဲစေတသိက်လည်းသိတတ်တာပဲအဲ့ဒါစေတသိက်ဆိုတာဘယ်လိုတွေလဲလို့မရဝေဒနာတင်ညာတို့ဆိုတာစေတသိက်ပေါ့သို့တော်တို့မှသိကြနာမည်လေးတွေရှိတယ်ဝ
ဝေဒနာဆိုရင်ခံစားတဲ့သဘောခံစားတဲ့တတ္တိသိညာဆိုရင်မှတ်သားတဲ့သဘောမှတ်သားတဲ့တတ္တိဒီလိုသူတတ္တိလေးနဲ့သူရှိတယ်စေတသိက်ကတတ္တိမျိုးမျိုးနဲ့နာမည်မျိုးမျိုးရှိတယ်စိတ်ကတော့တတ္တိလည်းမျိုးမျိုးမရှိဘူးနာမည်လည်းမျိုးမျိုးမရှိဘူးနာမည်တစ်ခုတည်းပဲရှိတယ်အဲ့ဒါကတော့စိတ်ပဲသူရဲ့တတ္တိကလည်းတစ်မျိုးတည်းပဲရှိတယ်အဲ့ဒါကတော့သိတတ်တဲ့သဘောပဲဒီတော့သိနေတာလေးသည်စိတ်ရဲ့သဘောခံစားတာလေးသည်ဝေဒနာရဲ့သဘောသိနေတာလေးသည်စိတ်ရဲ့သဘောခံစားတာလေးသည်ဝေဒနာရဲ့သဘောဖောက်ပြန်တာလေးသည်ရုပ်ရဲ့သဘောဖောက်ပြန်တာကိုကြည့်ရုပ်လို့မှတ်သိတာလေးကိုကြည့်စိတ်လို့မှတ်ခံစားတာလေးကိုကြည့်ဝေဒနာလို့မှတ်ပေါ်လာတာလေးကိုပေါ်လာသေးတယ်သိနေရမှာကိုယ့်ရဲ့တာဝန်မပေါ်လာတာကိုလည်းမှတ်ကြည့်နေဖို့မလိုဘူးပေါ်ပြီးသားလွန်သွားပြီးတဲ့ယုံနာတွေကိုလည်းပြန်အာရုံပြုနေဖို့မလိုဘူးပစ္စုပ္ပန်တဲ့ကိုရှုအဲဒီလိုပစ္စုပ္ပန်တဲ့ကိုရှုတော့နာရကျင်နာလေးတွေတွေ့နေပြီယခုလိုမိနစ်40လောက်ရောက်လာတဲ့အခါမှာနာရကျင်နာလေးတွေတွေ့နေပြီနာရကျင်နာလေးတွေတွေ့နေရင်လည်းသူ့နာတဲ့အတိုင်းကျင်တဲ့အတိုင်းကြည့်ဖို့ဘုဒ္ဓဟောအနာပြောင်းအောင်ကြိုးစားတာမျိုးမလုပ်ရဘူးနာလို့ကျင်လို့စိတ်ညစ်နေရင်ဒေါသနာရကျင်နာလေးကိုပျောက်ချင်ပါတယ်ဆိုတာတဏှာမနာမကျင်လို့စိတ်ညစ်ပါတယ်ဆိုတာလဲဒေါသဒီတော့နာရကျင်နာကိုပျောက်ချင်တာကတဏှာမနာမကျင်လို့စိတ်ညစ်ပါတယ်ဆိုတာကဒေါသအမျိုးမျိုးတွေးနေတာကဝစီကိစ္စဘာတစ်ခုမှမကောင်းဘူးတဏှာလည်းအကုသိုလ်ပဲဒေါသလည်းအကုသိုလ်ပဲဝိသိကိစ္စလည်းအကုသိုလ်ပဲဒီတော့အကုသိုလ်မဖြစ်စေနဲ့ပေါ်လာတာကိုပေါ်လာတဲ့အတိုင်းကြည့်ဩဒါလေးကရုပ်သဘောလေးပဲနာတဲ့သဘောလေးပေါ်လာတဲ့ဩဒါရုပ်သဘောလေးကိုကျင်တဲ့သဘောလေးပေါ်လာတဲ့ဩဒါရုပ်သဘောလေးပဲနာရကျင်တာလေးပေါ်လာရင်သူ့ကိုသိတဲ့သိလေးကိုလည်းပဲအကဲခံမိလိမ့်မယ်သိနေတဲ့သိလေးကတော့ဩဒါနတရားလေးပဲခံစားရဆိုရင်ဒါဝေဒနာတရားလေးပဲဒီလိုသာမိမိရဲ့စိတ်ကကောက်ကျချပြီးတော့ပြလိုက်ပါနာနေတာကိုနာပြောင်းအောင်တော့မပြုတ်ပြင်ပါနဲ့စိတ်မကူးပါနဲ့စိတ်ကူးရင်အတ္တကိုအနတ္တကိုအတ္တလုပ်တဲ့သဘောပဲသူဖြစ်နေတဲ့ဖြစ်စဉ်ကိုကိုယ်ကြိုက်လိုက်ဖန်တီးနေတဲ့သဘောဖြစ်သွားပြီကိုယ်ကြိုက်လိုက်ဖန်တီးနေဖို့မလိုဘူးသူဖြစ်တာကိုရှိတဲ့အတိုင်းကြည့်ဒါကြောင့်နာရသဘောလေးပေါ်လာရင်အနာပြောက်ခြင်းနဲ့စိတ်လည်းမဖြစ်စေနဲ့အနာပြောက်ခြင်းတာတဏှာအနာမပြောက်လို့ဒေါသဖြစ်ခြင်းနဲ့ဒေါသဖြစ်နေတာမျိုးလည်းမရှိစေနဲ့ဒေါသဖြစ်တာကစိတ်ဆင်းရဲတာဒီဒေါသယောဂီများလောရမယ့်တောင်းကရှိကိုရှိတိုင်းကြည့်ဖို့ပါပဲတွေ့နေရင်တွေ့နေတာလေးကိုကြည့်ဘာရှုရမှမသိပါဘူးလို့တွေ့နေရင်ဘာရှုရမှမသိပါဘူးလို့သိနေတဲ့စိတ်ကိုကြည့်နားရကျင်တယ်လို့စိတ်ညစ်နေနားရကျင်တယ်လို့တွေးပြီးတော့စိတ်ညစ်နေတာလေးကိုကြည့်ပျောက်ချင်တဲ့သဘောမပါစေနဲ့မပျောက်လို့လည်းပဲစိတ်ညစ်တာမျိုးမပါစေနဲ့မိမိစိတ်ထဲမှာဘလို့မှစိတ်ညစ်ညွတ်မှုမဖြစ်အောင်သိခံစိတ်မထားနိုင်တော့ဘူးဆိုရင်တော့ဒေါသကြီးနဲ့တော့ဆက်ပြီးထိုင်မနေနဲ့ရွှေ့ခြင်းနဲ့ရွှေ့ပလိုက်ခိတ္တခဏထားပြီးတော့လမ်းလျှောက်ခြင်းနဲ့လျှောက်ပလိုက်ပြီးတော့ပြန်ထိုင်ဒါဆိုရင်ဣရိယာပုပြောင်းသွားသည့်အတွက်နာရကျင်နာလေးတွေထိုင်လျောက်တက်တာသွားလိမ့်မယ်ဒါဟာနာရာကိုကာကွယ်တဲ့သဘောလို့သဘောမထားပါနဲ့ဒေါသစိတ်ဖြစ်မှဆိုလို့အသိမခံနိုင်လို့ပြောင်းရွှေ့ပြီးတဲ့သဘောလို့ဒီလိုပဲသဘောထားပါနာရာကိုမနာအောင်ကာကွယ်ခြင်းဟာပုံစံမမှန်ပါဘူးအဲဒါကြောင့်မလို့ခြုံငုံပြီးတော့ပြောမယ်ဆိုရင်နန္တရားဆိုတာသိတဲ့သဘောပဲဘာကိုသိတာလဲဘာကိုပဲသိသိနန္တရားပဲနာရာသိလဲနန္တရားပဲကျင်နာသိလဲနန္တရားပဲကြိုက်တာသိတာလဲနန္တရားအိတ်ချင်တယ်လို့သိနေတာလဲနန္တရားပြင်းကြီးထိုင်းမိုင်းတယ်လို့သိနေတာလဲနန္တရားစိတ်ကလေးပြန့်လွင့်နေပြီလို့သိနေတာလဲနန္တရားတမာရိမရဘူးလို့သိနေတာလဲနန္တရားခြုံငုံပြီးတော့ပြောမယ်ဆိုရင်မိမိစိတ်ထဲမှာတွေးနေတဲ့အတွေးမှန်သမျှသည်နန္တရားလေးပဲ
ဒီတော့ယုတ်ရဲ့အကျဉ်းချုပ်သဘာဝကဖောက်ပြန်တဲ့သဘောပဲနာရဲ့အကျဉ်းချုပ်သဘာဝကတိတတ်တဲ့သဘောပဲဖောက်ပြန်တာကယုတ်တိတာကနံဖောက်ပြန်တာကယုတ်တိတာကနံအဲ့ဒီယုတ်သဘောနာသဘောဒီပုဂ္ဂိုလ်တ attva မဟုတ်ဘူးငါမဟုတ်ဘူးငါနဲ့လည်းမဆိုင်ဘူးယောက်ျားမိန်းမလည်းမဟုတ်ဘူးဒါသဘာဝတရားလေးတွေပဲသဘာဝတရားလေးတွေပဲလို့အတတ်နိုင်ဆုံးသိခံပြီးတော့ငါမဟုတ်တဲ့ငါနဲ့မဆိုင်တဲ့သဘာဝတရားကလေးတွေဖောက်ပြန်ပျက်စီးနေတာပဲဖြစ်ပြီးတော့ပြက်နေတာပဲလို့အတတ်နိုင်ဆုံးသိခံပြီးတော့ကြည်ပေးပါသိမခံနိုင်တဲ့အဆုံးကြမှာရွှေ့ပေးပါခဏခဏလည်းမရွှေ့မိပါစေနဲ့ရွှေ့ခြင်းတဲ့စိတ်ကိုလည်းကြာကြာခဏခဏမဖြစ်ပါစေနဲ့စိတ်လိုလည်းမလိုက်ပါနဲ့ခန္ဓာကိုယ်ရဲ့လိုကိုလည်းမလိုက်ပါနဲ့စိတ်လိုလိုက်မိရင်အတ္တကိုအနတ္တကိုအတ္တပြုမိတဲ့သဘောပဲတကယ်ကဟောဒီခန္ဓာကိုယ်သည်အတ္တမဟုတ်ဘူးအနတ္တခန္ဓာကိုဖြစ်စေခြင်းတို့ပုံဖော်နေပြီဆိုကြတဲ့ကအတ္တဖြစ်သွားလိမ့်မယ်အတ္တပြုတ်အောင်ဒိဋ္ဌိပြုတ်အောင်ရှုနေတဲ့ယောဂီသည်ဒိဋ္ဌိမဝင်စေနဲ့ကောင်းပြီဒါဖြင့်ကျမ်းမြင်အဖြစ်ယနေ့ယုတ်သဘောနာသဘောလေးတွေပြောပြပြီးပြီယုတ်ထဲမှာထင်ရှားဆုံးကဝင်လေထွက်လေပဲဝင်လေထွက်လေလေးကိုကြည့်နေရင်ယုတ်ကိုကြည့်တယ်လို့ခေါ်တယ်ဝင်လေလေးဝင်လာတဲ့သိပြီးတယ်ထွက်လေလေးထွက်သွားတယ်သိပြီးတယ်ဝင်လေသည်ထွက်လေသည်အဲ့ဒါကယုတ်ကိုကြည့်နေတယ်လို့ခေါ်တယ်အဲ့ဒီလိုကြည့်နေရင်စိတ်ကဟိုတွေးတွေတွေးနေတယ်စိတ်ကတွေးနေရင်တွေးနေတာသည်နာလို့ခေါ်တယ်ဝင်လေထွက်လေတွေကယုတ်တွေးနေတာလေးကနာဝင်လေထွက်လေတွေကယုတ်တွေးနေတာလေးကနာအကျဉ်းချုပ်အဖြစ်ဒီနှစ်ခုရှိတယ်အဲ့ဒီနှစ်ခုကိုဝင်လေထွက်လေလေးပြောင်းကြည့်လိုက်တွေးနေတဲ့တွေးကလေးကိုသိပေးလိုက်ဝင်လေထွက်လေလေးကိုပြောင်းကြည့်လိုက်တွေးနေတဲ့တွေးကလေးကိုသိပေးလိုက်အဲ့ဒီလိုနဲ့ပဲအခြေခံအဖြစ်ကြည်သွားပေးပါငါမပါစေနဲ့ပုဂ္ဂိုလ်တ attva မပါစေနဲ့ပုံမှန်တရားမပါစေနဲ့ဒုပေါင်းကခြေလက်တဲ့ပုံမှန်တရားကိုမမြင်စေနဲ့ဒုပေါင်းကခြေလက်ပုံမှန်တရားမဟုတ်တဲ့ဒုပေါင်းကခြေလက်ပုံမှန်တရားမှာအလွတ်ဖြစ်တဲ့ယုတ်သဘောနာသဘောလေးကိုပဲအာယုံစိုက်ပြီးတော့ကြည်ပေးလိုက်ပါအဲဒီလိုကြည်ပေးခြင်းသည်ဝိပဿနာတရားအလုံးအားထုတ်တဲ့လုပ်ငန်းပါပဲလို့အဲဒီလိုသဘောပေါက်ပြီးတော့ဒီအတိုင်းပဲဆက်လက်ပြီးတော့ရှုမှတ်ပေးကြရမှာဖြစ်ပါတယ်လိုအပ်တဲ့အချိန်မှာလိုအပ်သလိုခန္ဓာကိစ္စများဆောင်ရွက်နိုင်ပါတယ်ခန္ဓာကိစ္စဆောင်ရွက်လိုတဲ့ဆန္ဒမရှိတဲ့ပုဂ္ဂိုလ်များကအချိန်ရသလောက်ကြိုးစားပြီးတော့ရှုပြီးအချိန်ငိုင်းပြီးတဲ့စိတ်ပေါ်လာရင်မျက်လုံးကလေးဖွင့်ဟိုရိုဒီဒီကြည့်မျက်နှာကလေးပုံသက်ပြီးတော့ပြန်ထိုင်တိတ်ပြီးတော့လွန်ကဲလာလို့အချိန်ငိုင်းပြီးတဲ့စိတ်ကိုဖြောင်းမရရင်10မိနစ်လောက်ထားပြီးတော့လမ်းလျှောက်ပြီးတော့မှပြန်ထိုင်နားရကျင်တဲ့အခါမှာလည်းပဲတန်းနိုင်ဆုံးသိခံပြီးတော့ထိုင်သိခံလို့မှမရရင်ဟိုဘက်ဒီဘက်ခဏရွှေ့ပေးလို့မှမရတဲ့အဆုံးမှာ10မိနစ်လောက်ထားလမ်းလျှောက်ပြီးတော့ပြန်ထိုင်အဲ့ဒီလိုနဲ့စဉ္ညာလေးလျှောက်လိုက်ခန္ဓာကိစ္စဆောင်ရွက်လိုက်တရားထိုင်ရည်တရားဘုံနဲ့ထိုင်လိုက်အချိန်ကိုလည်းဟသမဖြုံးတိကြပဲနဲ့ဣရိယာပုဂ္ဂလိပြောင်းလဲပြီးတော့ကိုယ်တတိနဲ့ကိုယ်မှန်နဲ့ကိုတယောက်နဲ့တယောက်လုံးဝစကားမပြောကြပဲနဲ့တိတ်ဆိတ်ညင်သက်စွာဖြင့်ဝိပဿနာတရားအလုပ်ကိုကြိုးကြိုးစားစားအားထုတ်ပေးလိုက်ကြပါ